ွေးနှံ့တာပါတယ်အနာရောဂါလိမ့်စီလိမ့်လို့ရှိရင်မာလာကန္ဓာတီလာကျိုးပါသလားဖေရအဲမဖြစ်ပါဘူးတကယ်စင်းအစ်စ်မှန်လို့တကယ်လဲလိုအပ်လို့လိမ့်နေဆိုတော့လိမ့်ကောင်းပါတယ်မစာပြေထဲမှာဦးဇင်းတို့စပ်ပြာအမွေးခဲမတုံးကောင်းဘူးလို့ပြောတယ်ဒါပေမဲ့သူကကာယောဒုက္ခံတော်ဆိုတာခန္ဓာကိုယ်ကအနတ်အသက်တည်းမကောင်းဘူးချွေးတွေအရန်ထွက်တယ်ကျုပ်ခန္ဓာကိုယ်အနှံ့အယံနံနေဆိုရင်တော့ဆက်ပြာအမွေးခဲသုံးလို့ရတယ်ရှိတယ်ဆိုတော့အဲ့ဒါမျိုးထောက်ချတော့အပြင်အနာရောဂါဒီမှာအမွေးသဘောပါတဲ့ဆေးတွေကလိမ့်ကောင်းပါတယ်နော်ဒီမှာဖေဟာဦးကြတဲ့အရှင်ဘုရားဟိုကဦးကြတဲ့ပြဿနာရှိရဲ့ရဟန်းတော်တွေအတွက်မိတို့ပြုလုပ်တဲ့မှာတယ်လေဖေဟာလူတွေမှာကဲ့သို့အတွင်းဝိဝိသင်လို့ရပါသလားဖေဟာရတယ်ဆိုရင်လူဝိတဲ့အတွင်းဝိကဲ့သို့ပြုလို့ရမှာလားဖေဟာဒါမို့အဆောက်အအုံမိတို့ပြုလို့ရပါမလဲဖေဟာအဲ့ဒါကဦးဇင်းတို့စာပေထဲမှာအင်ဂျီဘောင်းမယ်ဆိုတာမဝေးရဘူးလေအင်ဂျီဘောင်းမမဝေးရတော့ဘယ်လိုလုပ်မလဲလို့မပေးရင်ဒီသင်ခန်းစာကိုပဲလေကျိုးစားနေပေါ့နော်ကျဲသီးနဲ့ဖြစ်ဖြစ်ကျိုးနဲ့ဖြစ်ဖြစ်အဲ့လိုမျိုးအတွင်းခံဘောင်းမီပုံစံမျိုးလုပ်ပြီးတော့ဝေးလို့ရပါတယ်ကျိုးနဲ့ပေါ့နော်ဘောင်းမီတော့မဟုတ်ဘူးအဲ့ဒါမှဟိုဖြီလိုက်မယ်ဆိုသင်ခန်းစာပဲဒါမှသူ့ကျိုးလေးနဲ့ကျိုးစားလေးနဲ့ချီပြီးတော့ပေါ့နော်ဝေးလို့ရတယ်ဟိုစာရှိတော်ဆရာတို့ကြီးတွေကတော့နိတိတိုင်းလို့ခေါ်ကြတယ်နိတိတိုင်းဖြန့်လိုက်မယ်ဆိုတော့သင်ခန်းစာပဲဒါမှအဲ့ဒါကိုဆိုလို့တောင်းဒီမှာစူးစားလေးတွေထည့်မယ်ကြည်သီးလေးတွေထည့်ပြီးတော့သူ့ကိုဝှက်လို့ရတယ်စူးစားနေချိလိုက်မယ်ဆိုဘောင်းပုံစံတွေတော့ဖြစ်သွားတယ်အဲအဲ့လိုမျိုး ready made ချုပ်ပြီးသားဆိုတော့ဘောင်းပုံဖြစ်သွားတာပေါ့အဲ့လိုမျိုးမဟုတ်ဘဲနဲ့ခုနကစူးစားနေဆိုဘောင်းပုံမဟုတ်ဘူးသင်ငန်းစားသင်ငန်းစားကိုဘောင်းပုံစံဖွက်တာအဲ့ဒါရတယ်နော်